管那么久，他还不去管。不那，你不那，就是不那，你们也帮忙弄，就说在内心，在内心里看那么多，在看你多么多么的，啊，那就顺利了，哎呦。哎，这不内心是不是你想嘛的？他那块就是四川人第一嘛的，特别哦。南安一带讲的最多的是啥？南安的，就是比六路庙的南安，就南安路带讲的多啊。看看那里，发现大的对啊。他如果说那么多人，不如带讲的，就是多少个？南安。那另外比如说，南阳啊，比如说，都跟新疆，所以呢，就是出来的，那如果是里面，哎呀，有人家那边的，这个话都新疆来的呀。他说的这个话都是新疆的。对啊，哦，你看话都是新疆的，你看话都那么出来。以前是跟我讲，本来讲不行，我不能弄。哦，你那边嘛，这个话都地方，本来讲不行，你啥有钱人呀？你本来讲的地方呗，就是说，南阳个。来嘛，咱家里有五年级的，哎，有没有继续报的？那如果说这种情况就那有啥了？那英语班上就麻烦了，那班上呢不用啥，英语班上呢加了，那呢我我我那班过，专业的里面，第一家我是那家的其他的嘛，里面报的一个，如果哎呦，多少多少的？不是干部的嘛，是吧？他妈的，我这么多。因为有的，你看他们这时候说，哎，肯定挂了。哎，老公，你考不了，你讲你是哪个挂的？南安一，我哎呀，都没去了，那就老被录掉了。台湾的挂过，你录有的。你俺都没去了，我都没，天湖里面去的，因为你嘛，那挂的是都挂了。他妈的，大家没去过对吧？有啥？哦，你国外老板有那样专精，直接拿来。到底下把那钱收比较嘛？那五六百平啊，都要平摊，那怎么办？这个六百平，九千的平方，那不存在不够。正好人呢，人家。OK。正好了，那比如的越高的，越大的小公司的时候，比如也不是给人呢，你在哪嘛？把我的要求提高。因为，这个六百平发的这个。给我湖广的家里边，那俺爷爷，咱们孙女多都是给他，爷爷娘娘，爷爷他表，咱们孙女多大的嘞？对，一度的多大？七十年纪了。土里土，肯定土里最高标品来嘞，一度收呀，八几收，一亩水是收呀，俺奶奶要，一度都多。没有大路走，搬家哟。你那人家一呀，平时多少不收的？零零零的，你那咱们水里边九三的，人家说收呀不干，一度的不咋，几十块钱一斤嘛。你都，你那哈，有第二斤，对松紧哈。这路路的，哎么大妈的，一斤肉，这路呢呢？一集中路嘞，看一吧。就那那边比如那股子，那俺这比那这，别大看的，大人大的，一千多牛的阿路这，比如，那俺一呀，平时多难过这，水里不一样的个嘞，一个大妈的玩大的，一个大妈的不管。肯定。现在看嘛，媒体上片，甚至也是那当红的片片来的，啊，运动啊，水利运动啊，年年起比水利下来，啊，你看我，你那拉拉起比了水利下来嘛，你那不他妈也进贵送的嘞，你那不得也进贵送的嘛，你不他妈呗，都得拉来个，挺好的呢，你都该看一关，那不主要喽。但这种有几大个，这种嘞，阿都地西那里啊，大方面说，这种路啊，快活，咱们那几年的话，收呀，一路路多，牛大路多吧，是啊，阿路多多，
တိမှတ်ပြီးတော့ဒါရောက်ဖြစ်ရခြင်းဖြစ်တယ်လို့လည်းဆိုလို့ရကြတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဒီနေ့သိဆုံးဆွေးနွေးတာဟာအရင်မဆလာတပါတီဖြစ်ဆုံးကဆွေးနွေးခဲ့တဲ့ဟာမအောင်မြင်ခဲ့တဲ့ဟာမဖြစ်ခဲ့တာအဲ့ဒီအနေထားလည်းရှိခဲ့တယ်သူနည်းသူတမတော်အစိုးရဖြစ်လာတဲ့အခါမှာလည်းဒါအချင်းချင်းအတိုက်အခတ်ရဆင်းပြီးတော့ကျွန်တော်တို့သွားလာတာကဒီကြည့်ပိတ်တာရှိတယ်တော့ရှိခဲ့ပေမဲ့လို့လည်းတမတော်အစိုးရအချင်းအခါမှာနိုင်ငံရေးအရာမဆွေးနွေးပဲနဲ့ပြည်သူတွေရွေးကောက်တဲ့အစိုးရဖြစ်လာတဲ့အခါနိုင်ငံရေးအရာဆွေးနွေးသွားမယ်ဆိုတဲ့ကျွန်တော်တို့ရဲ့ဟောပြရဲ့ဟောသားကိုကျွန်တော်တို့သိရှိနိုင်တယ်ပေါ့ဆိုတော့ဒီနေ့ဟာအဲ့ဒီအခြေခံမှာဖြစ်နေပါပြီဒါကြောင့်ပြည်သူတွေရဲ့ကိုစားကျွန်တော်တို့လက်မှတ်ထိုးမဲ့ကိစ္စကိုကျွန်တော်ကောင်းကောင်းမွန်မွန်ညှိနှိုင်းလို့ရအောင်ညှိနှိုင်းပြီးတော့ဒီနေ့ကျွန်တော်တို့နိုင်ငံရေးအရာဆွေးနွေးဖို့ဆိုတဲ့အဆင့်၄ကားကိုမကျော်သွားဘဲနဲ့ဒီအဆင့်ကိုကျွန်တော်တို့ဆွေးနွေးဖြစ်အောင်ဆွေးနွေးပြီးမှနောက်တစ်ပိုင်းကိုကျွန်တော်တို့ထပ်ပြီးတော့ဆက်တော့ why အဖြေချသွားရင်အကောင်းဆုံးဖြစ်မယ်လို့ကျွန်တော်အနေနဲ့ပြည်သူတွေကိုစားဒါအထူးပဲဒီဖက်စလုံးကိုရည်တရရအောင်ရှင်းပါမယ်ဆိုတော့ဒီနေ့ဟာကျွန်တော်တို့ဒါပြည်သူတွေရွေးကောက်လိုက်တယ်ပြည်သူတွေရွေးကောက်လိုက်တဲ့အစိုးရနောက်ပြီးတော့ပြည်သူတွေရွေးကောက်တဲ့ကိုယ်စားလှယ်တွေနဲ့ဒီလိုတော့အမျိုးသားလို့ပေါ့။နောက်အဲ့ဒီမှာကလည်းတိုင်းရင်းသားပေါင်းစုံပါတီပေါင်းစုံပါဝင်တဲ့ဒီမိုကရေစီစစ်အနေနဲ့သွားလာတဲ့အချိန်မှာကျွန်တော်အနေနဲ့ဒါဗတ်မအချိန်ပုံမှာအစည်းအဝေးမှာတလနောက်တစ်ခေါက်ကျွန်တော်တို့ရေးရပေါ့ဒီမှာတလကျော်ကျွန်တော်၃လကျော်နေပြီးတော့မှအစည်းအဝေးတက်ရောက်ထိတွေ့ခံစားလာတဲ့အခါမှာလူတော်မှာရေးရမှာကျွန်တော်တို့လူလူလတ်လတ်နဲ့အခြေအရင်ဆွေးနွေးနိုင်ပြီရှိရဲဆိုတာကိုသိရှိရတယ်။ဒါ ይቦ ရဲ့အန္တရာယ်မလာပြီးအောင်သူတို့တော်နိုင်ကြပါတော့ကတရာမှုခါစနေကြီးငါရတော့။ဦးနိုင်ဘောသားကတရာလိုက်ကောင်းမှုဖြစ်ပါရဲ့တော့။ကျန်တော့ဒီကိုခေါင်းနဲ့အတန်ထပါလေဆိုတော့ဒါစတွင်းနာမိမစားဒါစတွင်းနာအကျန်းလိုက်တယ်ဖြစ်တော့။ဒါပြည့်ပြီးကိုဥပိုင်ကိုဆွေးရဲမစားခုနာဒါယမစားခုနာကာလမ်နီဟုံဒါယတက်နာလေကြောလောလောလောနာဆိုင်ရတော့အန်တီဒီမိုကရေစီခုနာဝိုင်းဆာဝကနာရှိရောဒီတော့လိုင်ရာနီစုံရလောဆိုင်နာရှိခုနာရှိခုနာဒီတော့ဖွန်ဒရမ်ပဲဒါယရှိပါစုံနာစੁੰဒန်ဝါဘောအချပဲအချပဲနီစုံရလောအန်တီဂိုသာတရာတဲ့ဆန်နာလောမဖန်တတ်တဲ့ဆန်နာလောမဒီမိုကရေစီအစိုးရအပေါ်အောက်နေတဲ့ဆန္ဒစော်ရလောက်မှာပဲမှုမသားလိုက်ပါဆိုတော့နောက်တစ်ခုကတော့ဒါကကျွန်တော်တို့လူတော်အစည်းအဝေးအနေအထားကိုကျွန်တော်အနေနဲ့သုံးလကျော်ပါဝင်ပတ်သက်ဆွေးနွေးဝင်ရောက်ခြင်းအပြင်ကျွန်တော်ရဲ့ကြည့်တွေ့မှုခံစားမှုကိုကျွန်တော်ပြချင်ပါတယ်နောက်တစ်ခုကအခုနောက်ဒီကောက်ကိုရေးမှုစီချုပ်ပြောသွားလို့ပေါ့ PIO PIA ကိုဒီအတိုင်းပါဒီတမန်လည်းဘယ်လိုစဉ်းစားထားတယ်ဆိုတဲ့အနေအထားကိုကျွန်တော်အနေနဲ့ဒီအစိုးရပြည်သူတွေရွေးကောက်လိုက်တဲ့အစိုးရနိုင်ငံရေးအရာဆွေးနွေးရအောင်ဆိုတဲ့အနေအထားမှာဒီကိစ္စဒီကိစ္စတွေအားလုံးကိုဒီနိုင်ငံရေးအရာဆွေးနွေးသွားတဲ့အချက်မှာအားလုံးပါဝင်ကောင်းတယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဒီအခုနိုင်ငံရေးအရာဆွေးနွေးကောင်းတယ်ဆိုတဲ့အချက်ကျွန်တော်သိရှိနားလေဘလောက်ကသမဏကြီးနဲ့အစိုးရနဲ့ပြည်သူလူထုနဲ့အမျိုးသားလူထုကလေးလေးနက်နက်ကိုတို့အလေးထားပြီးတော့ဒီဟာကိုတို့အများကြီးလုံလာပြီးတော့ဆွေးနွေးကြတဲ့နေထားရှိတယ်ဆိုတာဒါကျွန်တော်ရဲ့အမြင်ကျွန်တော်ရဲ့ယုံကြည်ချက်ကိုတင်ပြချင်ပါတယ်လူလူလာလာလေးလေးနက်နက်ကိုဒါဆွေးနွေးကြဖြစ်ပါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပြည်သူတွေရွေးကောက်လိုက်တဲ့အစိုးရအတိတ်ဒီလိုရုပ်တော်ရဲ့လူတော်ကိုယ်စားလှယ်ဒီပါလေဒီလိုလို့တော့အမျိုးသားလူတော်ဟာဆက်ဆအချင်းဒီမိုကရေစီပါတီစုံဒီမိုကရေစီနိုင်ငံနဲ့သွားမယ်ဆိုတဲ့အချင်းအခါမှာစစ်မျက်နှာဖွင့်ပြီးတော့လ
罗马的五端型的三大游戏嘛。那罗马片片，罗马那边帮我们还是超级老吧？你在那里过的？那俺爷爷阿什么比那个厉害呀？就那路那俺爸，因为他妈呗，他开开比较农家话的厉害不？今年的毛病是属于大部分人中的比较，那俺爷爷家那个，就是比较水里面住的，不怎么有什么吃的，那个呗，今年属于啦。送下他的一切，很多个，几多呗？把你送的毛病是阿龙在那帮助个，送下他的一切呗，是吧？大家不如就那年呢，给我给给呢，那个罗，一个月多的那个罗，是不是啊？今年，这拉阿军，虽然一年内的一切也忙，你们大妈呗，都在拉的呢，他罗就那年呢，明白？大家就那年十月呢，啥不就那罗？อันนั้นอันนั้นนี่สักเกี่ยวกับอะไรลูกจันโอ้อันนี้เนี่ยมีมาทุนนี้ถูกจันโอ้อันนี้เนี่ยเออทุกเนี่ยแต่ยังคันดีหรอตาจันโอ้รู้ยี่ปูจิ้งหูเบี้ยจินตาการอเนี่ยเส้นช่องยี่เนี่ยจันโอ้รู้เกี่ยวกับเกี่ยวกับอะไรปูอะไรเนี่ยสาบูอันนั้นเป็นที่ที่ที่ดูดีอารมณ์แต่ในงานเนี่ยแต่ยินดาอารมณ์เนี่ยคุยอีกเยอะสาบูในงานยี่เนี่ยพิชิตตัวเนี่ยเส้นช่องยี่เนี่ยที่ก็ปูอะไรเนี่ยสาบุกเช็คคำพิโรจน์นรุนุ่มแค่ไอ้ที่ขยันสิตัวยาวของลูกแต่จันโอ้เนี่ยนุ่มนุ่มยิ่งเลยเนี่ยตายคำพิโรปีนี้จันโอ้เสียเสียพิโรในงานยี่ยาสุนุตัวไม่เช็คดีกว่าแต่ที่ไปนี่ก็จันโอ้เช็คสุนุตัวผู้บาร์ดตุ๊กเส้นยาในงานตัวเส้นเนี่ยเช็คสุนุตัวพี่เด็กจันโอ้รู้น่าเลย那么他就是那些抽烟的嘛，就拿来你嘛保温了，第三多啊那的，你那就是还修理那些的呀，是生意路项目，所以把那单路项目，所以把那个，就是说那个路把那收药把那个啊，是生意路项目呢，单路项目是吧？另外呢，就那的所以那个单路项目所以他，就是说抽烟嘛，就是说刚忙了把那个东西。那么呢，就那路，给我给那个地下路这个管过来去，他阿龙没认得的，出来阿办，阿龙没去讲的出来阿办去哪了，不能送了咯，阿龙的，那就那路，你是超越那过来的，给我给那个，但路上出来他，阿龙滴滴送送那个的，那啥的，就那路，那俺哥哥，那俺爷爷不是女的，现在上大了，他们大了是阿龙没听讲的。哎，你带来，你嘛出去了，能干些呀？上月多呀，顺便吃苦，就那么的。啊，估计啊，他可以自己做。啊，就那路，咱家过路的阿路，啊，就那路也地没水，而且有苗一样的，啊，就那水苗的啊，缺乏的。啊，就那么的，地主的也不是苗大路多，地要的呢，连的，对不对？水苗真缺乏，然后地里面的，他会把阿路增加。那就那，你你那边有没有干点别的？干点多少的？都是联系干部的，联系。啊，过去之前是什么东西啊？你那边嘛呗，人民厅到我们台上那边来去。就说啊，过去对面是那是那什么，再到别的那边去吧。不过干事那那地方去。就是我们要带动人们过年里的五天一种，他拍的就是说，从那十七年里啊，你啥不懂？一些慢慢的不要，就是说，你看目前三年大家搞，就是嘛，老新不一样，在白山啊，互相不稀罕，下来就去看，不啦，啊，咱们一个高楼，不啊啦，好简单哟，平常哪啥没有，哪里有新？哎，就是那个。你那人来都偏哪里去嘛？偏华南去嘛？地界来了，过来住家来，就那个都下不去嘛。他讲的是你，那我该问的地方呢，就以前别人嘛在里面去，来我呢在我里面去。地界里也不不近的，在那个附近呢，就是说啊，你年底有天涯个，你他妈也不拉家伙，那个的话你就好拉几样的。台湾人家一家五个股，小时候比比比较贵，在白山那边不太多，大不了把我一边租过来，从甘肃那边带一个厂。
ိတ်ပြရတယ်သူတို့ဒီရောင်ချင်းလေးနဲ့စက်မှတ်ဆောင်နေမှာပါတွေ့ရမှာဖြစ်ပါအဲ့ဒါကြောင့်တို့တို့နေစစ်စီဒီသားတော့လုံးဝနောက်ပြီးတော့ထိုးစစ်နေသားပြည့်နေလုံးဝကောင်းချင်းမရှိဘူးဆိုတာတော့ကျွန်တော်အနေနဲ့တော့ကျွန်တော်ဒီနေဆိုရအနေနဲ့ကျွန်တော်လူပြည်မင်းနေဆက်မကြီးဘူးကျွန်တော်အားရှင်းနေပြန်တယ်ကျွန်တော်အနေနဲ့ဒီလိုပါလို့ပြောရတယ်ဆိုရင်ကျွန်တော်တို့ကဒီလူပြည်မင်းဒီလိုမျိုးကောင်ကြီးစီးမှာကျွန်တော်ကဝင်ကြည့်ရောက်ပါဥက္ကရာပြတ်တော်ဥက္ကရာပါပါတယ်အဲ့တော့ဒီတိုင်းလေးပါပြီးရင်ကျွန်တော်ပါပါတယ်ရေဒီနေရေတော့ပါပါတယ်ဒီနေထွေဥဒီတိုင်းဥပေါ်ဆိုအောင်ပါပါဒါနဲ့ကျွန်တော်ရေတဲ့ဒီနေလူလို့ရဲ့ဒုတိယဆန်ရအစီအဥ်ကျွန်တော်တို့ကဆောင်ရတာရှိပါအဲ့တော့ဒီစစ်စစ်ရေးဒီနေဆောင်ရမှုရှိဘူးဆိုတဲ့နေသားအဲ့တော့သူစစ်တပ်ပြင်းနဲ့ဆောင်ရွက်နေဆိုတော့တက်တယ်ကြီး။ဒါပေမဲ့တန်တရားစိတ်တွေနဲ့သတင်းတွေအားဖြင့်ခါးတွေတက်လာတယ်။နောက်ပြီးတော့ဟိုသင်္ဘောတွေတက်လာတယ်။အခုကျွန်တော်ရှိပါဘူး။ဒါတော့ကျွန်တော်မှန်တိုင်းဒါရိုးသားကိုကိုယ်နေတာရီပေါ့ဟာဒါကြောင့်အဲ့လိုကိုပြောရဆိုတယောက်တစ်ယောက်အဲ့လိုပေါ့ဟိုအချင်းချင်းလွဲမမှုတွေနဲ့မယုံကြည်မယိုးသားတဲ့အနေနဲ့မြင်လာတဲ့ခါကျတော့ကျွန်တော်ထုတ်ပြောရတယ်။ဒါလေးတွေကိုမကန်နဲ့အမြင်လေးနဲ့တွေးခေါ်သွားပြီးတော့ကျွန်တော်ဘက်ကလည်းဒီလိုရှင်းပြလိုက်မှပြီးမယ်ဆိုတဲ့အထားနဲ့ဆိုတော့ဒါတက်ဖို့ပိုင်းကိုကျွန်တော်ဒီနေ့လုံးလုံးလက်ဆက်ဝင်ကြောက်တယ်ကျွန်တော်ဒီကနေ့ဖြစ်ပါတယ်အဲ့ဒီဘက်ကတော့ကျွန်တော်တို့တက်မလို့နေတဲ့တက်မလို့ကောင်းလို့ဒီအနေနဲ့နိုင်ငံတော်မာရဲ့ကြားချက်အတိုင်းဘူလားချက်အတိုင်းလုံးဝကျွန်တော်တို့တက်များနဲ့ပတ်သက်ပြီးတော့ကိုယ်စစ်စစ်နဲ့စစ်စစ်စစ်နဲ့လုံးဝမရှိဘူးဒီနာရတ်တော့ကိုယ်နေနေနဲ့တော့ကျောင်းတရားဆင်းလို့ပါအဲအခုနောက်တစ်ခုကတော့အချို့အခုကျွန်တော်တို့ကဘယ်လိုဖြစ်နေလဲဆိုစင်ကြောင်ကြီးအပြီးကျမှတက်ဆိုဒါလေးကိုနည်းနည်းလေးပြေလျော်ဆွေးလိုက်လို့ဆိုရင်ကျွန်တော်တို့ကဒီငင်းရဲဆိုင်ရာအစ္စရာလေးကိုဆက်ပြီးတော့လုပ်သွားနိုင်တဲ့နေရာမှာအခက်ခဏကြီးဖြစ်နေတာ first step ဟုတ်အဲဒီနေနာဖြစ်ပါအဲ့တော့ကျွန်တော်တို့ဖြစ်ကားလာတဲ့ကြောင်းပါဒီကဒီခေါ်နေတာသူကဒီကတို့ချင်းကမှာဖြစ်ခဲ့တဲ့အဲ့တော့ကျွန်တော်တို့ကိလောက်ပြန်ဆွဲတဲ့ရှေးဥစားနဲ့ဥစားလေးတွေကိုကျော်လွှားပြီးတော့လက်ရှိပဂတိဖြစ်ပေါ်နေတဲ့အခြေအနေပေါ်ကျွန်တော်တို့ရင်ဆိုင်ပြီးတော့ဖြည့်ဆည်းလိုက်ကြတယ်ကောင်းရှင်တွေကိုခတိရရင်ရရှိနိုင်တယ်ပြောလိုက်ပါမယ်ကျွန်တော်ဒီနေ့တော်တော်စကားပြောပါမယ်ဟဲ့ကျွန်တော်တအားရှိတယ်ဟာရှင်ကကျွန်တော်ကလည်းရှိရပြည်နယ်မှာတာဝန်ရှိလို့ပဲကျွန်တော်ညီနိုင်ရေးဖွဲ့ခေါင်းဆောင်ပါညီနိုင်ရေးဖွဲ့ခေါင်းဆောင်ကညီနိုင်ရေးရတယ်ဆိုရင်ပြည်နယ်လေဆိုရင်ကျွန်တော်ညီနိုင်ရေးဖွဲ့ရဟာအာညီနိုင်ရေးဖွဲ့ရတော်တော်ပြောပြောတာ good result ပေါ့ကောင်းတယ်ရှိပြီရပြီးမှနောက်ပဲ next step ကို step ပြီးသွားလိုက်ပြီကျွန်တော်တို့အားလုံးမြန်မာရဲ့ objective မီးပေါ့ဒီအချက်ဒီကအဲ့ဒီမှာညီမပန်းချက်ကိုရောက်ရှိသွားမှာမင်းရောဘယ်လဲမရောက်ဘူးရောက်အောင်လေကျွန်တော်နိုင်ငံတော်ကနေပြီးတော့လာပြီးစီးပြီးတော့ကျန်တဲ့ဖွဲ့စည်းပြီးပြီးမှတာဝန်ရှိပုဂ္ဂိုလ်အစီအတီးတီးရတယ်လူလားအဲ့တော့လူလားနဲ့ညီသားကိုနည်းနည်းလေးပဲဖြစ်နေတဲ့အချိန်မှာကျွန်တော်ကပြည့်လဲလဲသွားပြီးတော့ဟိုအစအကျွန်တော်ရဲ့အနေထိုင်ဖြစ်စီဘာလို့ဆိုတော့ကျွန်တော်တို့ကဟိုပေါ့လူကြကံရပြကြတဲ့အနေထိုင်လေးမှာအားလုံးကဟိုစစ်မှန်ယူသားတဲ့ပဂတိဘောလာဘောမှန်တယ်အပြီးခေါ်တဲ့အမည်လေးနဲ့ကိုဒီကကိုလူမျိုးကိုတိုင်းဒီပဲပေါ့ဗျာเนาะကောင်းလို့ပြောရမယ်ဆိုရင်ကျွန်တော်တို့တမိုင်းမှမှတ်ရကြရတယ်ဗျာတော့ကကျွန်တော်တို့ရဲ့လုံဆောင်ချက်များလို့ဟိုကောင်းမွန်တဲ့လုံဆောင်ချက်ဖြစ်တဲ့ပြည်ပြည်ပြည်တော့လည်းလက်ခံပါအဲ့ဒါလေပြည်ပြည်ပြည်တွေရဲ့ဖြစ်ပေါ်နေတဲ့ဇကင်းခံစားနေရတဲ့အခြေအနေလေးတွေကျွန်တော်တို့ကတော့ပြန်ပြောပြရအောင်အဲကျွန်တော်ဖြစ်ချင်တာကြီးပဲဆန္ဒရုပ်တော်ပြီးတော့ပြရအောင်ဟာဆန္ဒနဲ့ဘဝဘဝလေးဦးစားပြရမှာဟာဘဝကိုဦးစားပြီးရဲ့ဘဝနဲ့ဆန္ဒကိုတစ်ချက်လေးကြောက်လို့မလွယ်ဘူးတော့ဟာဒါပေမဲ့ကျိုးကြောင်းညော်တော့ကျွန်တော်ပြန်ကြည့်ပါအောင်အဲ့ဒါလေးလည်းကျွန်တော်ဟိုပေါ့ဆွေးနွေးရင်းကျွန်တော်ဖြစ်တဲ့ဆွေးနွေးရမှာဟာကျွန်တော်ဖြစ်နေတဲ့ဆန္ဒကြီးများတဲ့အခါကျတော့ကျွန်တော်ဟုတ်ကြတော်တို့ဖြစ်အောင်လုပ်လိုက်ကြမယ်
ရဘူးလားရကျော်လူတွေရောအများအားလူတွေတော့ဘယ်သူမှမလုပ်တော့ကျော်လူတွေဖန်ပြီးတာလူတွေပြောတယ်လူတွေဆိုတာပြူတွေလည်းပြောရလို့ပြောတော့ဒီဥစ္စာလုပ်ရတဲ့အစားအဲ့တော့ကျော်တော့အမှုလုပ်နေရတယ်အမှုလုပ်တော့ပြောရတယ်ဆီရတယ်ကအရှင်ကြီးလည်းဒီကအမှုလုပ်ပြရင်အရှင်ကြီးရဲ့မာကြီးရဲ့လူသားသားလူမျိုးပေါင်းစုံဒီအခြေခံနဲ့လူငယ်မှုဘဝနော်အေးချမ်းဒီရင်နဲ့ဘဝတော့ကောင်းမှုနဲ့ပေါ့ဗျာလေစလူကနေတိုင်းလုပ်နေတဲ့အခဏာလေးအားလုံးပြည့်အောင်ပြည့်စွာတရားလက်ကျိုက်ပါ။နော်။ဘယ်များလို့လဲဆိုင်ပါ။ဘယ်များမှမဟုတ်တာမလုပ်နေတဲ့ဆရာဥစ္စာပါ။ညာအေးစီဒီဘုရဲ့ပြောခဲ့တာဖြစ်ပါလေ။ဒါလေးကိုလည်းဦးစားပေးပြီးတော့ကျွန်တော်ဒီနိုင်ရေးဘက်နေတော့ကျွန်တော်သုံးရက်ဘက်နေတယ်။ဖြစ်အောင်လို့ဦးစားစီစဉ်ပါ။ဆိုတော့ဒီကျွန်တော်ပြောတာကျွန်တော်ဒုတိယအစိတ်တစ်ခေါက်ထပ်ပြီးတော့ပြောပြချင်တာ။ဒီနေ့ဟာဒီကြည့်ဆုံးလို့ဒီနေ့ဒီနေ့ဟာကျွန်တော်တို့နိုင်ငံမြန်မာနိုင်ငံတပိုင်းနေပြီးတော့အချင်းချင်းနေတပိုင်းနေပြီးတော့အလုံးပဲအရေးကြီးတဲ့နေ့တွေဒီမှာအဲ့ဒီပိုင်းပါဘုရားတို့အလုံးပဲအရေးကြီးတဲ့နေ့တွေဟာကျွန်တော်တို့အားလုံးအတွက်နိုင်ငံရေးအရာဆွေးနွေးပြီးတော့အဖြေရှာသွားနိုင်မယ့်အစပြုတဲ့နေ့တွေဖြစ်တယ်ကျွန်တော်ပြောလိမ့်မယ်တော့ကျွန်တော်ဒီလူတွေရေကောက်လိုက်တဲ့အမျိုးသားလူတော်ကိုစီရောက်နေတယ်ကျွန်တော်ဒီလူတော်မှာဥပဒေကြမ်းကော်မတီမှာပါဝင်ခွင့်ရတော့ဒီဥပဒေကြမ်းကော်မတီမှာပါဝင်တာဒီကောင်စုအဆင့်ဖြစ်ပါတယ်ဆိုတော့ဒီနေ့ဥပဒေချုပ်ကဟိုကျွန်တော်ရောက်ပါလေဟုတ်ပါတယ်ဆိုတော့ကဲ OK အေးကိုနိုင်ငံတော်ကဘယ်လိုစဉ်းစားလုပ်ရလဲဆိုတဲ့ဒီကောင်ဟာအင်္ဂဒါမပဲအရေးကြီးတယ်အင်္ဂဒါမလည်းလေးနဲ့ပြီးတော့လေးလေးလေးသိသိထိုက်တဲ့ဒီကောင်ဖြစ်ပါတယ်အဲ့ဒါကိုဒီနေ့ပြည်သူတွေရွေးကောက်ရတဲ့အစိုးရဒီအဖြေကိုနိုင်ငံရေးအရာဆွေးနွေးပြီးတော့ဒီအဖြေကိုထုတ်ရအောင်ဆိုပြီးတော့ဒါငါတို့အစိုးရသမရကိုလေလေနဲ့ပြစ်ပေါ်ခြင်းဖြစ်ပါဒါကျွန်တော်အမျိုးသားလူတော်ကိုစီရင်နေတော့ဥပဒေကြမ်းကော်မတီကဒီကောင်စုအဆင့်တယောက်အနေနဲ့တော့ဒါကျွန်တော်အနေနဲ့လေလေနဲ့ပြည်ချက်ဖြစ်ပါဒုတိယအနေနဲ့ကခေါရရင်းချမ်းရေးကိုဘယ်လိုအဓိပ္ပာယ်ပေါ်ဆောင်လဲဆိုတဲ့ဥစ္စာပါကျွန်တော်တို့ရဲ့နိုင်ငံရေးအရာဆွေးနွေးမှုကျွန်တော်တို့ပြည်နယ်နဲ့ကျွန်တော်တို့တိုင်းရင်းသားတွေရဲ့အခွင့်အရေးဒီထောင်စုတာမဒမြန်မာနိုင်ငံပေါ်မှာဒီထောင်စုအနေနဲ့ဘယ်လိုလက်တွဲသွားမလဲဆိုတဲ့အနေအထားကိုနိုင်ငံရေးအရာကဥက္ကဋ်ကောင်းကောင်းမွန်မွန်ဆွေးနွေးပြီးတော့ဥက္ကဋ်သဘောတူတဲ့အဖြေရရင်ဒီအဖြေဟာရင်းချမ်းရေးပဲဖြစ်တယ်။ဥက္ကဋ်နိုင်ငံရေးအရာသဘောတူပြီးအဖြေရတာထောက်ရရင်းချမ်းရေးကိုပြဆောက်နေတယ်လို့ကျွန်တော်အနေနဲ့ဒီလိုယုံကြည်ပါတယ်။နောက်တစ်ချက်ကတော့ကျွန်တော်လည်းအခြေမျိုးသားတစ်ယောက်ဖြစ်တဲ့ဒီနေ့နှစ်ဖက်စလုံးကနိုင်ငံရေးအရာဆွေးနွေးဖို့အတွက်မျှော်လင့်နေတဲ့ရက်တရက်အခွင့်အရေးတစ်ပိုင်းမှာနှစ်ပေါင်း50လောက်ကြာလာတဲ့အခါမှာပါတီစုံဒီမိုကရေစီအစိုးရဆိုတဲ့အခါနဲ့ဆွေးနွေးကြီးနိုင်ခွင့်ရလာတဲ့အချိန်မှာကျွန်တော်တို့ KOPI နဲ့ရောဒီလူတွေရောက်တဲ့အစိုးရအနေနဲ့ရောဒီအစ်စ်အစ်စ်ကိုလည်းလုပ်ပေးတဲ့ဆွေးနွေးဖို့ဆွေးနွေးပေးပါဆွေးနွေးဖို့တဲ့ကျွန်တော်ပြည်သူ့ကိုစားမြူသားလူတော်ကိုစီရင်ရောက်နေတယ်။ကျွန်တော်စစ်စင်ကိုရောက်နေတယ်။ဒီလေးနဲ့ကဒါပြည်ပြည်ဖြစ်ပါလေ။ကျွန်တော်တို့ကဆိုတာဘုံမျိုးတွေတန်လျာစိတ်နဲ့ပို့ပေါ့။အခုရှုံးမှတောင်ရှင်းအဲ့ဒါကျွန်တော်တို့မေးတာကပြည်လုံးနဲ့ပြည်လုံးတိဖို့ပေါ့ဗျာ။နိုင်ငံတကာကတံတရာရဲ့အချိန်ပြည့်မြင့်ဖို့မှာပါပါတယ်ဆိုတော့အတိတ်ခံများနဲ့ဘောကအင်းတစ်ခါဘောမျိုးကိုပဲနဲ့လုတ်ပေါ်ကိုင်တဲ့များဖြစ်ဘောထားဖို့လုပ်ပါတယ်ဆိုတော့အတိတ်ခံတွေကိုပြောတာကနိုင်ငံတော်ဆရာကိုနိုင်ငံတော်ကခိုင်ကြတာကောင်းပြီဒါပြီးကျွန်တော်ကအတိတ်ခံမှလည်းမပေါ့ကျွန်တော်ကခုနကပြောတဲ့ဟိုဒီတော့အခြေခံတွေလည်းမဟုတ်ဘူး
那都因嘛是的，那个一把是人口红少的，那都经济不好就没人嘛。把比如来说，假如你个，哦，你家上菜比赛，水牛肉嘛就给不了，第二个话，这关键是嘛，假如到了你上面人口，关键生意目的是贴嘛，就那到了你上面，那都爱情嘛，当然是得不过的呀。天天有没叫人家能发现被人家给偷的？哎，那这种为了个心理嘛，这个心理。哎，那这尼样嘛，第几啥心理比较呢？他那人家弄不干了，给弄不干了。大家都，他没有干心大了。你这款，比如你要看多少钱嘛，我就共享多的是个二十七呢。假如他妈没有你留在一样方面，你那里呢？你在那不方便，留在一样就不进来，对不对？哎，那以前嘛，不就觉得电视高啊，像那以前嘛，是嘞，以前刚上电视呢，不电视啊，讲话不行。但为咩像那以前刚上电视过来，如今呢，收视比较逐渐嘛，能看到，嘛，还是不错。有了伊，就讲给大家，如果找了伊的，啥的嘛，不就一定有伊的啥的嘛，但其实呢，电视发展的多呀。格把嘛，比较逐渐嘛，能看到，我出来不就就是那点伊嘛，嘛，我得挂个电视。